Okay, TBH Labs ကနေကြိုဆိုပါရစေဒီနေ့ရဲ့ WhatsApp အစီအစဉ်မှာကျွန်တော်ပြောပြပေးမယ့်သတင်းကတော့၅ခုရှိတယ်စုစုပေါင်းပထမတစ်ခုကတော့ Samsung Galaxy Note 10 Lite leak တွေပါ Note 10 Lite leak နောက်တစ်ခုအနေနဲ့ကတော့ OnePlus က CES မှာနောက်ထပ် OnePlus ရဲ့ concept အသစ်တစ်ခုကိုချပြမယ်ဆိုတဲ့သတင်း Huawei ရဲ့ P40 နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိထားသမျှတွေGalaxy Fold 2နဲ့ပတ်သက်ပြီးတော့တည်ထားသမျှတွေ Reno 3 Pro နဲ့ပတ်သက်ပြီးတော့တည်ထားသမျှတွေပဲဖြစ်ပါတယ်ဆိုတော့2020နှစ်စောပိုင်းမှာထွက်လာမဲ့ဖုန်းတွေရဲ့အကုန်လုံး rumor တွေပေါင်းနေတာလို့ပဲဆိုပါတော့ Okay စလိုက်အောင် Samsung ရဲ့ Galaxy Note 10 Lite ကတော့အခုမြင်ရတဲ့အတိုင်းပဲအနောက်ဘက်မှာ square ပုံစံ camera ဘက်မြင်အလယ်ဘက်က whole bunch design ပေါ့နော် Note 10 ရဲ့ whole bunch design ကိုပဲပြန်ပြီးတော့တွေ့ရမယ်ကျွန်တော်တို့သတိထားမိသလောက်ကတော့ Samsung ကဒီ mid range ဖုန်းတွေမှာရောဒီ flagship Samsung ဖုန်းတွေမှာရောအကုန်လုံးကို2020ခုနှစ်မှာထွက်မဲ့ဖုန်းတော်တော်များများမှာအဲ့ဒီ4000ပုံစံ camera bump တွေကိုထည့်လာတာကိုတွေ့ရတယ်ဘယ်ကနေပြီးတော့အဲ့ trend ကစပြီးတော့ပေါ်လာလဲဆိုတော့ခင်ဗျားတို့အကုန်လုံးလည်းသဘောပေါက်လိမ့်မယ်လို့ထင်တယ်ဆိုဒီပုံထဲမှာမြင်ရသမျှကတော့ size ကတော့နည်းနည်းလေးသေးလိမ့်မယ် Note 10 ထက်နည်းနည်းလေးပိုသေးကောင်းသေးနိုင်တယ်ဒီကြတော့မသိရဘူးဘေးဘက်မှာ Note 10 ဖြစ်တဲ့အတွက် S Pen လေးလည်းပါလာမယ်ဆိုတော့ဒီလောက်ဖုန်းသေးသေးလေးနဲ့ S Pen နဲ့အလုပ်ဖြစ်မှာလားမဖြစ်ဘူးလားဒါတော့သုံးကြည့်တဲ့ခါကျရင်တော့သိရမှာပါ S Pen အနေနဲ့မှာတော့ Note 10 Lite ဆိုပေမဲ့ Note 10 ထက်ပိုပြီးတော့ upgrade ဖြစ်သွားတဲ့အပိုင်းတစ်ပိုင်းတွေရှိတယ်သူက Bluetooth 5.1 အထိ upgrade လုပ်ပေးလိုက်တယ်ဆိုလို့ချင်တာပို့ပြီးတော့သူရဲ့ edge gesture တွေပါတွေကပို့ပြီးတော့ precise ဖြစ်မယ်ပို့ပြီးတော့ latency နည်းမယ် specification အနေနဲ့ကတော့ကျွန်တော်တို့တိကျမသိရသေးဘူးသိရပြီဆိုလို့ရှိရင်လည်းနောက်ထပ် WhatsApp episode တွေမှာကျွန်တော်တို့ထပ်ပြီးတော့ထည့်ပေးပါမယ် Okay နောက်တစ်ခု OnePlus က CES 2020မှာသူတို့ရဲ့ concept 1ဆိုတာကိုချပြမယ်ဆိုတဲ့သတင်းမှာ CES 2020ဆိုတာ Las Vegas မှာလုပ်တဲ့ consumer electronic show ပါနေ့တိုင်းလုပ်တဲ့ show သတင်းကောင်းတစ်ခုကကျွန်တော်တို့ TBH Labs ကဒီနေ့ CES မှာရှိနေမယ်ဆိုတော့ကျွန်တော်တို့လူကိုယ်တိုင်အဲ့ဒီ concept 4မြင်တွေ့ရမလားဘာညာအဲ့ဒါတော့စောင့်ကြည့်ဖို့လိုပါလိမ့်မယ်ဒါပေမဲ့ခက်တာတစ်ခုကသူတို့ကဒါကိုချပြမယ်လို့ပဲပြောလိုက်တာဒါနဲ့ပတ်သက်ပြီးတော့ဘာ information မှလည်းမရှိသေးဘူးဘာ leak မှလည်းမရှိသေးဘူးဘာ hints မှလည်းမရှိဘူး concept ဖြစ်တဲ့အတွက်ထူးထူးခြားခြားဖြစ်မယ်လို့တော့ယူဆရတယ်ချက်ချင်းဝယ်လို့ရမယ့် device မဟုတ်ဘူးလို့တော့ယူဆရတယ် OnePlus က folding phone လိုပုံစံမျိုးမှလောက်လာနိုင်မလားပြောပြတတ်ဘူးဒါတော့ CES ရောက်မှာပဲဆက်ကြည့်ရမှာပါအော်ဒါနဲ့ CES ကဘယ်တော့လဲဆိုတော့တလပိုင်း9ရက်နေ့ကနေပြီးတော့တလပိုင်း10ရက်နေ့ထိပါဆိုတော့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာကတော့ Samsung Galaxy A20s ပဲဖြစ်ပါတယ်သူရဲ့ triple camera setup မှာ ultra wide camera ပိုကြီးတဲ့ 6.5 inch screen ရဲ့ 332GB version အပြင် 464GB version ကိုလည်းကျွန်တော်တို့ရွေးချယ်လို့ရပါတယ်ဒီနေ့ဒါကို AACC ဖြတ်သန်းနိုင်မှုအတွက် 4000 mAh battery 15W fast charger တွေလည်းပါသေးတယ်ဆိုတော့အသေးစိတ်သိရှိချင်တယ်ဆိုလို့ရှိရင်တော့ Samsung မြန်မာ page မှာတွားရောက်ကြည့်ရှုနိုင်ပါတယ် Okay ဆိုတော့နောက်တစ်ခုအနေနဲ့ကတော့ Huawei ရဲ့ P40 နဲ့ P40 Pro အကြောင်းလေးပါဆိုတော့ပထမဆုံးစပြောရမှာဒီသူတို့မှာ Google Services မပါတော့ဘူးHuawei ကနေပြီးတော့အသစ်ထွက်လာတဲ့ဘယ် device မှာမဆို Google Play Service မပါတော့ဘူးလို့ကျွန်တော်တို့ယူဆလို့ရတယ်အသစ်ထွက်လာတဲ့အထဲမှာမှ all hardware parts တွေကိုသုံးထားမယ်ဆိုလို့ရှိရင်တော့ certificate ရမှာဖြစ်တဲ့အတွက် Google Play Service ကရနိုင်တယ်ဒါပေမဲ့chipset အသစ်တို့ဘာလို့ထည့်လိုက်ပြီဆိုလို့ရှိရင်တော့ Google Play Service ကပါလာတော့မှာမဟုတ်ပါဘူးကျွန်တော်တို့ Huawei ရဲ့ consumer division head ဖြစ်တဲ့ Richard Yu ကတော့ဘယ်တုန်းကမှမမြင်ဘူးခဲ့တဲ့ camera ပေါ့နော်လုံးဝခင်ဗျားတို့မမြင်ဘူးရလောက်အောင်ကောင်းတဲ့ camera ကိုပေးမယ်လို့ promise ပေးထားတယ်ကျွန်တော်ပြောတာမဟုတ်ဘူး Richard Yu ပြောတာမဟုတ်ရင်အိပ်ဘေးယူသွားပြဿနာရှာလို့ရတယ်ကျွန်တော်ပြဿနာမရှာနဲ့နော် Huawei ရဲ့ P40 နဲ့ P40 Pro နဲ့မှာ Kirin 990 5G chipset နဲ့ပဲလာမယ်လို့ယူဆရတယ် Kirin 1020 က Mate 40 နဲ့မှာပါလာလိမ့်မယ်လို့ပြောထားတယ်ဆိုတော့ပိုကောင်းတဲ့ camera အတွက် Google Play Services ကိုခင်ဗျားတို့သာဆိုလို့ရှိရင်ရောလက်လွတ်ခံနိုင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုံတော့လို့ရပါတယ် Okay နောက်တစ်ခုဆက်မယ် Samsung ရဲ့ Galaxy Fold 2မှာ UTG display ဆိုတာကိုသုံးလာမယ်ဆိုတဲ့သတင်းမှာ UTG ဆိုတာဘာလဲ UTG ဆိုတာ Ultra Thin Glass ပါနာမည်ထဲမှာကြားရတာတော့ Ultra Thin Glass ဆိုတော့durability နဲ့ပတ်သက်ပြီးတော့ဒါအားနည်းမှုရှိလာနိုင်တယ်လို့အကြမ်းမြင်ကျွန်တော်တို့ကောက်ချက်ချလိုက်လို့ရတယ်ပေါ့နော်ပပလေးဆိုတော့နည်းနည်းထိမိရှာမိလွယ်မယ်ပါညာပေါ့နော်ထင်ရတယ်ဒါပေမဲ့အဲ့ဒါနဲ့ပြောင်းမြန်ပါ UTG Glass တွေက durability ဘိုင်းမှာပို့ပြီးတော့အားဖြည့်ပေးလိမ့်မယ်လို့ပြောထားပါတယ်UTG display တွေက scratch တွေကိုပို့ပြီးတော့ခံနိုင်မယ်ဘာဖြစ်လို့လဲဆိုတော့ UTG ဆိုတာသူ့နာမည်ရဲ့အတိုင်းပဲ glass ဖြစ်နေလို့ပါအခုသုံးထားတဲ့ကောင်တွေက plastic တွေပါ plastic display တွေပါအခုက glass ဖြစ်သွားမယ်ဆိုတော့အများကြီးပို့ပြီးတော့ dent နေ
scratches တွေကိုခံလာနိုင်နိုင်မယ်လို့ယူဆလို့ရပါတယ် Okay အဲ့ဆိုလို့ရှိရင်ဘာဖြစ်လို့အရင်တုန်းကလူတိုင်းက UDG display မသုံးလဲဆိုတော့ UDG display ကထုတ်လုပ်ရတာလည်းခက်ခဲတယ်လို့ဈေးလည်းကြီးတယ်ဒါပေမဲ့ဒီ GSM Arena ရဲ့ source အရာသူတို့ခံမှန်းထားတာကတော့ Galaxy Fold 1တုန်းကထပ်ပို့ပြီးတော့ဈေးသက်သာလိမ့်မယ်လို့ပြောထားတယ်ဆိုတော့ folding phone တွေက mainstream တွေကို2020မှာပြင်းပြင်းထန်ထန်ဝင်လာလိမ့်မယ်လို့မျှော်လင့်လို့ရတယ်ဆိုတော့အဲ့လိုဖြစ်လာပြီဆိုလို့ရှိရင်တော့ Motorola Razr နဲ့တော့တိုက်ရိုက်တိုင်ပတ်တွေဖြစ်လာနိုင်ပါတယ်နောက်ထပ်သတင်းတစ်ခုအနေနဲ့ကတော့ Oppo Reno 3 ကြောင်းပါ Oppo Reno 3 Pro မှာ 5G internet connectivity လည်းပါမယ် 90Hz display လည်းပါမယ်ဆိုတဲ့သတင်းမှာ Oppo Reno ကပို့စပတ်မြန်တယ် Oppo Reno 2 Reno 2F Reno 3ဂျားထဲမှာရှိသေးတယ် Reno 2.0 2F ဘာညာအများကြီးပဲပေါ့နော်အဲ့ဒါတွေအကုန်လုံးကိုထုတ်ချသွားတာဟာပို့စပတ်မြန်တယ်အခု Oppo Reno ထွက်ပြီးတော့နောက်တစ်နှစ်အနေနဲ့မှာပဲ Oppo Reno 3 ဖြစ်နေပါပြီ Oppo Reno 3 version မှာသူတို့က2မျိုးလာမယ် 5G ရဲ့ 5G မဟုတ်တဲ့ UU version ရဲ့ဆိုပြီးတော့လာမှာပါသူတို့အရောင်တွေရဲ့နာမည်တွေကိုက confirm လုပ်ပေးလိုက်ပါပြီ Misty White Moonlight Black Blue Starry Night Sunrise Impression Machine translated from Chinese တဲ့ Okay အခုကျွန်တော်ဖတ်ပြလိုက်တဲ့ဟာတွေကဒါတရုတ်ကနေပြီးတော့တရိုက်ဘာသာပြန်လာတာတရုတ်နာမည်တွေပဲရှိသေးတယ်ပေါ့နော် English နာမည်တွေကတော့အခုကျွန်တော်ပြပြလိုက်တဲ့ဟာတွေအတိုင်းတော့ဟုတ်မှာမဟုတ်သေးပါဘူးပြီးတော့ Oppo Reno 3 မှာ 4035mAh battery ပါမယ် VOOC 4.0 fast charging နဲ့လာမယ်ဆိုတော့ VOOC 4.0 က VOOC 3.0 ထက်ဘယ်လောက်တွေပိုမြန်ပြီးတော့ဘာတွေပိုကောင်းမလဲအဲ့ဒါတော့စောင့်ကြည့်ရမှာပါ Okay ဆိုတော့နောက်တစ်ခေါက် WhatsApp episode ကြတော့မှပြန်တွေ့ပါမယ်နောက်နေ့မှတွေ့တော့